မင်္ဂလာပါရှင်ဖေဖော်ဝါရီလ18ရက်စနေနေ့ရက်တရွေ့ကြကြပြည်တွင်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဦးစားတင်ဆက်ပေးမှာကတော့မန်းရွှေစက်တော်ဘုရားဝဲကိုဖေဖော်ဝါရီလ14ရက်မှာစတင်ဖွင့်လှစ်တဲ့သတင်းဖြစ်ပါတယ်။မကွေးတိုင်းဒေသကြီးမင်းဘူးခရိုင်မင်းဘူးစကုမြို့နယ်ရှိမန်းရွှေစက်တော်ဘုရား2590ကျိန်မြောက်ဗုဒ္ဓဘာသာပုစနေယဘုရားပွဲတော်ဖွင့်ဝင်အခမ်းအနားကိုဖေဖော်ဝါရီ14ရက်ကကျင်းပကြောင်းသိရပါတယ်။ဖွံ့ဝဲခန္ဓာသူနိုင်ငံတော်ဗဟုသံဃာဝန်ဆောင်ဆရာတော်ကြီးများမန်းရွှေစက်တော်ဘုရားဩဝါဒစရိယဆရာတော်ကြီးများနဲ့မကွေးတိုင်းဒေသကြီးအစိုးရဝယ်ဝန်ကြီးချုပ်နဲ့တိုင်းခရိုင်မြို့နယ်အဆင့်ဌာနဆိုင်ရာတာဝန်ရှိသူများဖိတ်ကြားထားသူများတက်ရောက်ကြပါသည်။မန်းရွှေစက်တော်ရာပါရစေတီတော်ဗုဒ္ဓပုစနီယဘုရားပွဲတော်ကြီးကို2024ခုနှစ်ဖေဖော်ဝါရီ14ရက်တဘိုရဲလာဆန်5ရက်မှာမြန်မာနှစ်ဆန်း1ရက်နေ့အထိရပ်ပေါင်း64ရက်ကြာစီကားတိုင်မြင့်စွာကျင်းပပြုလုပ်သွားမှာဖြစ်တယ်လို့သိရပါပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့မြန်မာနိုင်ငံရဲမှုရန်ဟောင်းများအဖွဲ့အနေဖြင့်တစ်ဖက်တစ်လမ်းမှာနိုင်ငံတော်တာဝန်ကိုထမ်းဆောင်သွားကြရန်ဖြစ်တဲ့ဝင်ကြီးတိုက်တွန်းတဲ့သတင်းဖြစ်ပါတယ်။မြန်မာနိုင်ငံရဲမှုရန်ဟောင်းများအဖွဲ့အနေဖြင့်ပြည်ရင်းလုံခြုံရေးရက်ခွက်အေဂျင်တာအရေးနှင့်တရားဝင်စုမှုရေးမှုကင်းချစင်ရေးစောင့်ရတဲ့အပိုင်းတွင်တက်ဆွမ်းနိုင်သမျှမိမိတို့ကိုယ်စမ်းဉာဏ်စွမ်းရှိသလောက်တစ်ဖက်တစ်လမ်းမှာပံ့ပိုးပါဝင်ကူညီပြီးနိုင်ငံတော်တာဝန်ကိုထမ်းဆောင်သွားကြရန်ပြည်ထောင်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒုတိယဗိုလ်ချုပ်ကြီးရပြည့်ကတိုက်တွန်းပြောကြားကြောင်းသိရပါသည်။မြန်မာနိုင်ငံရဲမှုရန်ဟောင်းများအဖွဲ့နှစ်နှစ်ပြည့်နှစ်ပတ်လည်ခမ်းနားအားဖေဖော်ဝါရီ15ရက်ကနေပြည်တော်စပူတီမြို့နယ်ရှိမြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်အရိန်မာခမ်းမမှာကျင်းပပြုလုပ်ရာအခမ်းအနားသို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်ပြည်ထောင်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒုတိယဗိုလ်ချုပ်ကြီးရပြည့်တယောက်မှစကားပြောကြားစဉ်ထည့်သွင်းပြောကြားခြင်းဖြစ်ကြောင်းသိရပါပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့ထိုင်းတွင်မြန်မာလူသားများအတွက် CI စကန်များလာမယ့်အပတ်တွင်စဖွင့်မယ်ဆိုတဲ့သတင်းဖြစ်ပါတယ်။နိုင်ငံကူးလက်မှတ်မရှိသေးတဲ့ထိုင်းနိုင်ငံရောက်မြန်မာလူသားများအတွက်မည်သူမည်ဝါဖြစ်ကြောင်းတက်တေကန်လက်မှတ်စီရင်စာအုပ်ထုတ်ပေးမယ့်စကမ်းများကိုလာမယ့်ဖေဖော်ဝါရီလ23ရက်နေ့မှစလို့ဖွင့်လှစ်ပေးသွားမှာဖြစ်ကြောင်း 7-11 စတိုးဆိုင်များမှပြောကြားကြောင်းသိရပါဗျ။အလုတ်လုတ်ခွင့်လက်မှတ်ပန်းရောင်ကပ်ပြုလုပ်ရန်အမည်စင်တင်သွင်းထားတဲ့မြန်မာအလုတ်သမားများနိုင်ငံကူးလက်မှတ်မရှိပါကအခြေခံအလုတ်သမားဗီဇာ NLE ကိုထည့်သွင်းအသုံးပြုရန်စီရင်စာအုပ်ကိုမဖြစ်မနေပြုလုပ်ရမှာဖြစ်ပါတယ်။စီအိုင်စာအုပ်ပြုလုပ်ရန်အတွက်ထိုင်းနိုင်ငံတဝန်းရှိ 7-11 စတိုးဆိုင်များတွင်ပထမရကြေးရယူရမှာဖြစ်ပြီးဝန်ဆောင်ကအနေနဲ့1310ဘတ်ကနေဦးကုန်ကြမှာဖြစ်တယ်လို့သိရပါတယ်။ 7-11 စတိုးဆိုင်များတွင်ဖေဖော်ဝါရီလ15ရက်မှစတင်ကစီအိုင်လုပ်ရန်ရကြေးတူကင်စတင်ရယူနိုင်ပြီဖြစ်ကြောင်းလည်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့စိုက်ခေါင်မျိုးကိုညမထွက်ရအမိန့်ထုတ်ပြန်တဲ့သတင်းဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပွိုင်းကိုပိုင်းအုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့အနီးမှာရှိတဲ့စိုက်ခေါင်မြို့ကိုဖေဖော်ဝါရီ14ရက်ကညမထွက်ရအမိန့်ထုတ်ပြန်လိုက်တယ်လို့ဒေသခံတူကပြောကြားကြောင်းသိရပါဗျ။မနေ့6နာရီကနေညနေ9နာရီမိနစ်30အထိအပြစ်မထွက်ရဘူးလို့အမိန့်ထုတ်ပြန်ထားတာပါလို့ဒေသခံတူကပြောပါဗျ။ညမထွက်ရအမိန့်ဟာစိုက်ခေါင်မြို့တွင်မကဘဲအနီးပတ်ဝန်းကျင်ကကျေးရွာတွေကိုပါပါဝင်နေတယ်လို့သိရပါဗျ။ဆိုင်ခေါင်မျိုးမှာတိုက်ပွဲတွေမဖြစ်ပေမဲ့ဆိုင်ခေါင်မျိုးနီးကစီဆိုင်မျိုးမှာတော့ PNO နဲ့တပ်မတော်ကတစ်ဖက် PNLA နဲ့ပူးပေါင်းအဖွဲ့တွေကတစ်ဖက်တိုက်ပွဲတွေဖြစ်နေတယ်လို့လည်းသိရပါပါတယ်ရှင်။